เจซูรอရှင်เอกมหาปันฑิตมโหสถยารอพะย่ะจีอมราปุราမျိုးมิงคลาจิตตาตมายုံจีบ่อတွင်23ရက်တက်လ64ခုနှစ်နိုင်ဟောကြားဆုံးမတော်မူတာတော့တာကောင်6ကောင်ဥပမာပြအမှတ်1တရားတော်ဘုရားတရားနဲ့အိပ်ပြီမဲ့ညာမကူကူအောင်အမတမ်းမပြောလေဆိုလေရှိတယ်ခုတော်ကြီးညင်သုံးညတောင်မှတရားနဲ့အိပ်ပြီနှစ်ညနေအလုပ်လုပ်နေတယ်နေ့လေဆိုတော့သုဘောရမရှိပါဘူး เออเราดองมาก็รู้น่ะรอยินดีဖြစ်ပြီးဒီကကနေတာဒီအကြီးကျယ်မြန်လို့အကြီးကျယ်သနာလို့ဒါတော့ပြန်မှန်ခံတာပဲဆိုတာအောက်မရဘူးအပ္ပမမံခံရတော့လဲသူစိတ်ထဲမှာကဩငါကတော့ပြန်ပြန်မှန်ခံတယ်ငါကိစ္စကသူတို့မသိသိအောင်ပြောဖို့ကိစ္စဒီဒီကဓမ္မတွေကိစ္စကသူ့ဝင်နေရတဲ့ကိစ္စကသိတယ်အတိုင်းကျင့်ကြံကြိုးကုပ်အားထုတ်ဖို့ကိစ္စ นักกิจจาบ่ครับโกกิจจาก็พระกิจจาก็ไม่ติดอย่างห้อมหมู่เปล่าหมู่กิจจาที่พระอิกิจจาโหลมาป่ะครับตะกาธรรมฤาติเนี่ยเตียนเลยก็จั่นจั่นโจกุอัธถพุอลุบบาตะกาธรรมฤาติกิจจาครับเอ้อโหกิจจาเป้หลุเลยกิจจาก็เป้หลุเลยพระอาจารย์กรมเมจีอ่ะมาอ้าอลุบหลุเป้เลยเลยရှင်ဖြင့် ဒါကြွေရေးကြည့်လို့လည်းအောင့်နေပြီပါမှန်ပါဗျာယူတဲ့ပုဂ္ဂိုလ်ကလက်နှင်းနေမှားကြနေမှာပါမှန်ပါဗျာယူတဲ့ပုဂ္ဂိုလ်ကလက်နှင်းနေမှန်ပါဗျာပေးတဲ့ပုဂ္ဂိုလ်ကအမတန်လက်သွက်ပြီးဒီကလာညံတော်ကြီးနဲ့တရားတွေပေးပြီးဒီကလာနေတာယူတဲ့ပုဂ္ဂိုလ်ကဖြည်းဖြည်းမှပဲနောက်မှပဲဆိုလို့ရှိရင်ကိုကျိုးနဲ့မှာစိုးရင်လွန်းလို့အသက်တူတူလေးမှာအားမနေပဲနဲ့ 95ကျွန်းမှာအာမနေပဲနဲ့လူပြေချွတ်ဆဲကြီးမြန်မြန်ချွတ်နတ်ပြေချွတ်ဆဲကြီးမြန်မြန်ချွတ်တခါတည်းဆုံးမစားပဲနဲ့သွားချွတ်လိုက်သေးတယ်အဲ့တော့တောင်သူ့အရေးကိုကြီးပြီးဒီကလာနေတယ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတွေကလည်းကိုယ်အရေးကြီးလို့သူ့မှာတန်ရာစခန်းပတ်ပြီးတာပုဂ္ဂိုလ်ကြီးဖြစ်ပါတယ်ဘယ်လိုဆိုကြလဲတန်ရာစခန်းပတ်ပြီးတာပုဂ္ဂိုလ်ကဘာမှပြရာမရှိဘူး သူ့အတွက်ဆိုရင်လုံလုံပြီးသားပေါ့ဗျာအဲ့ဒီလုံလုံပြီးသားကိုယ်တော်ကြီးကမလုံလောက်သေးတဲ့ပုဂ္ဂိုလ်တွေသနာလွန်လို့ကြီးစွာသောဒုက္ခကြီးရောက်မှာမြင်တော်မူလို့သွေရင်ခြင်းများတော့ကြောက်ဤမြတ်တော့ပြရားတရားလျှောက်ပေးနေတယ်တရားတွေလျှောက်ပြီးဝင်းခနေတယ်တရားကြီးကြီးလျှောက်တည်နေတယ်ဆိုတာဒကာဓမ္မတို့သူ့ရေးမဟုတ်တော့ပါဘူးအားလုံးတော့ဝင်နေရတဲ့အရေးလို့ဖတ်ကြတာ ဘုရားရေးပါလိမ့်အားလုံးတော့ဝင်နေရတဲ့ရေလို့ဖွင့်ရတဲ့ဓမ္မကြီးကမှတ်ထားလို့ရှင်းပြန်ဩတကယ်ကရုဏာတော်ယဉ်ကြီးပဲတို့ကမသိလို့သာလွန်သားရေးသမီးရေးစီပွားရေးနဲ့အချိန်ကုန်ပြီးဒီကလာတော့နေတာတို့အသေးဆုံးမှာတို့ရောက်ခဲရေးကြဖြစ်မှာရောက်ခဲရေးကြဆိုတာပေါ်သေးတယ်အပေါ်ပါဘုရားအဲ့ဒါတွေဆိုရင်တော့လို့ ဒါလောက်ပြရတယ်လို့ဥလာကမှတ်စမ်းပါအဲ့ဒါဒီမှာလည်းဘုန်းကြီးများကလည်းဘုရားရဲ့အတုလိုက်ပြီးဒီကာလဥပအောင်ကြီးတွန်းတွန်းထိုးထိုးပဲပြောနေတာမှန်ပါဗျာအဲ့ဒါကြောင့်အာလုံးတရားနာကြတဲ့ဓမ္မတွေကပေါ့ပေါ့ဆတ်ဆတ်နဲ့ဩတရားနာမကုသိုလ်ဖြစ်တယ်ဒီလိုမယူလိုက်ပါဘူးမှန်ပါဗျာကုသိုလ်ဖြစ်တာအလွယ်လေးပါမှန်ပါဗျာကိလေသာပယ်ဖို့ရတာခက်တာပါမှန်ပါဗျာ ကုသိုလ်ဖြစ်တာကတော့ရိုးစင်တယ်ကုသိုလ်ဖြစ်တာပဲရည်လဲလဲကုသိုလ်ဖြစ်တာပါကုသိုလ်ဖြစ်အောင်လောက်တယ်မောင်းမိပါနဲ့တဲ့ကိလေသာပယ်နိုင်တဲ့ဉာဏ်ရသည်တန်အောင်ကိုအာဟုထားပါမှန်ပါဗျာဒါနဲ့ဓမ္မတော်ကုသိုလ်ဖြစ်အောင်လဲလောက်မယ်တော့ဖြင့်မတင်းတိမ်ပါနဲ့လို့ဆိုတာယနေ့သတိပေးမှန်ပါဗျာကိုကိလေသာရံသူတွေရှင်းနိုင်လင်းနိုင်အောင် လောက်ပါမှတဏှာချုပ်လို့ဥပါဒံချုပ်ဥပါဒံချုပ်လို့ကံချုပ်
Gan chung mà giả đi rồi làm rồi na chung mà cố cái sao phi đấy. Nên mà em phi này giờ miền đấy. Đi giả đi bị hồ giả đi có xe mà xử lý xe mà đâu cả đi đâu cả nhà mà về xử lý mà đi giả vậy. Thế là giống đi lối chỗ đấy có cái gì? À công viên biết bao nó? Công viên biết bao bao xử lý giả đi. Cái đó mà rồi. เดี๋ยวก็เดี๋ยวก็อดุกรังวิยะตัตถะโพสุเรได้บงตงมาพี่อ่ะเลยရှင်เป็นท่องจ๋าล่ะเว้ยบงตงมาพี่อ่ะท่องจ๋าล่ะเว้ยสุเรตีจ๋าจ๋าครับเนี่ยเวท่องมามาเปียงเปลี่ยนมาเนี่ยสุตะหลูเว้ยเกรมะรมันนี่ธรรมะยังกงจองยังกงจองอ่ะนี่เวท่องเปียงลูกเลยผู้จ๋ามาพอกว่า ครับเนี่ยท่องเปียงลูกผู้ผุบไปแต่กาลน่ะท่องไม่ใช่แต่สีก็ลุลุละละเนียนๆยอมพระธรรมะรู้แม่นญาณปัญญาย่อมจุษาครับแม่นญาณปัญญาย่อมสุดแล้วแค่เสร็จสุดแล้วแค่แต่ไปไม่แค่ผู้สุดแล้วไม่แค่ผู้ก็ก็พอมามีด้อเลยครับพระญาณเนี่ยก็เสียธรรมะก็ปาริโรจีเนี่ยล้ําปะเลยชื่อเนี่ยดีล้ําได้ไล่กว่าเลยชื่อเนี่ยไม่แค่ผู้เว้ย ကိုယ်ကဒီကတော့သွားတော့သွားတာပဲလမ်းနာကြလို့ရှင်ဖြင့်မဲ့စီလည်းပြန်ထွက်လာလို့ရှင်လည်းယောက်ခဏနှိပါပဲမဲ့လည်းမယောက်ပြီဘူးအဲ့ဒါကြောင့်အချုပ်ပုံသားတွေကမဲ့တယ်ရှင်ပြန်ဟောတော့မူတယ်တရားဟာနိဗ္ဗာန်ရောက်ကြောင်းကြီးပဲခေါ်တာပဲအဲ့ဒါရှင်ပြန်ကြီးပြီးသားတွေများဟာအကုန်နိဗ္ဗာန်ရောက်ကြကြီးပဲလားလို့မဲ့တဲ့ခါကျတော့ဟဲ့ဘုံနာတဲ့သာဝတိပြီးမဲ့တယ်လို့ပဲကွာဘုရားဖြစ
တာတာဝတိပြဆိုတာသိမွေးပါဘူးအဲဒီဥဒနာလောက်ဝေးပါတယ်အဲဒီလမ်းတိုင်းတော့ပဲလမ်းကြလို့ရှိရင်သစ်ပင်ကြီးတွေပါလိမ့်မယ်ရေကန်တွေပါလိမ့်မယ်ရေကန်တွေတဲ့ခလေးရလမ်းလိုက်ပါလက်ဝဲလမ်းကိုမလိုက်ပါနဲ့အဲ့ဒီမှာလမ်းစုံရှိတယ်လို့ပြောအဲ့ဒီကနေလမ်းကြည့်လို့ရှိရင်မြို့ပြဟိုးတွေမြင်ရပါလိမ့်မယ်လို့ပြောလို့အချို့သောပုဂ္ဂိုလ်လဲလက်ဝဲလမ်းပဲပြီးလက်ရလမ်းလိုက်သွားတဲ့အတွက်ပုံနာတဲ့ရောက်တော့ကွာအကျိုးသောပုဂ္ဂိုလ်ကြတော့လေကွာလမ်းတော့ပြလိုက်ကြပဲသစ်ပင်တွေ့လိမ့်မယ်ရေကန်တွေ့လိမ့်မယ်လဝဲလမ်းလေးရလမ်းတစ်ခုတွေ့လိမ့်မယ်လေလမ်းလိုက်ကွာလို့ပြောညားတော့လေသူလဝဲလမ်းလိုက်ကွာပြန်တော့မရောက်ဘူးကွာမှန်ပါဗျာဘာကြဒါပြန်လမ်းပြညားတော့လေဒကာရမတို့အလိုက်ကတဲ့ဦးမှန်ပါဗျာလဝဲလမ်းလေးရလမ်းဆိုတာလေရလမ်းကသမာဓိရှိလမ်းလဝဲလမ်းကမိစ္ဆာရှိလမ်းမှန်ပါဗျာအဲ့တော့ဘုံဘွာလမ်းလိုက်သွားပြန်လို့ရှိရင်လေတရားဓမ္မတို့တဲ့ကာမုံခံစားတဲ့လမ်းဖြစ်ပါတယ်မှန်ပါဗျာသဘောကျလားကျပါပါဘူးမိစ္ဆာရိတိကံလိုက်သွားပြန်တော့လေကိုပင်မအောင်လုပ်တဲ့လမ်းမှန်ပါဗျာအဲ့ဒါကြောင့်လက်ရလမ်းဖြစ်တဲ့အလယ်လမ်းဖြစ်တဲ့မက္ကင်လမ်းကိုသာဖြစ်ဖြစ်ရှိတဲ့မက္ကင်လမ်းကိုသာအားလုံးလိုက်ကြမယ်ဆိုလို့ရှိရင်ဖြင့်တဲ့ဘုန်းကြီးတို့တရားဓမ္မတွေဘာဖြင့်ပြလိုက်တဲ့လူတိုင်းရောက်ရပါပါမှန်ပါဗျာတဘောကြဒါဖြင့်ရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်မရောက်တဲ့ပုဂ္ဂိုလ်လည်းရှိတယ်ဆိုတော့ယုံကြယုံကြပါဗျာတန်ငယ်သမီးငယ်ဆွေငယ်မျိုးငယ်ခန္ဓာငယ်နေတဲ့ပုဂ္ဂိုလ်မျိုးကြတာတကကြွေရောက်ပါမှန်ပါဗျာအသာရမငယ်တော့သမီးလည်းငယ်တော့ပုဂ္ဂိုလ်ရေးတာကိုငယ်ပါတော့မယ်သူမဲ့ခင်လို့ကြည့်လို့နေရောက်ကြပါမှန်ပါဗျာအဲ့ဒါကြောင့်ဆရာဘုန်းကြီးခဏခဏပြောတာသတိထားရအောင်ဩပင်မခံပြီးဟောချတဲ့နေ့ပြန်တို့တဲ့ကြီးညိုစရာကောင်းပါလားဆိုဖြင့်လေကြီးညိုဖြင့်လေလဲရလမ်းလဲရပါဘုရားတဏီကိုလမ်းလွဲမှာသံဃာရဲမှာလေပတ်ပြီးကြတာဥပိန္နဘေးတွေထမ်းပြီးလေရမှာယောဂကြီးဥသောခန္ဓာကြီးထမ်းပြီးလေရမယ်အလုံးကြီးကိုရှက်ချင်းကြောက်ချင်းကိုယ့်ကိုယ်ကိုသနာချင်းရှိသဖြင့်လေလောရမှာဘုရားတပည့်ကြဒါဖြင့်ဆရာသမားကြီးညိုဖြင့်လေလဲရလမ်းလဲရပါဘုရားကိုယ့်ကိုယ်သနာသဖြင့်ရောလဲရလားမကင်ရှိပါလားမလဲရလိမ့်မယ်ဒါကြောင့်ခင်ဗျားတို့အခုနေတဲ့ခြေနေကိုဘုန်းကြီးတို့စဉ်းစားပြီးကြည့်ပါလေဩဒီလိုဆရာကောင်းသမားဥမမကယ်တော့ပါဘူးဆိုလို့ရှိရင်ဖြင့်တို့ဒီဒီဘုရားဆင်းရဲဟောဘုရားချမ်းသာရင်တော်ပါပြီဆိုမှာဘုရားကဘဝနဲ့လားတဲ့ဘဝဆိုတော့ဆရာခေါင်းကထောင်ကြလားလို့ပြောထားအဲ့တော့ဘယ်ချမ်းသာတာရှိမလဲရှိပါဘူးဒီနေ့ကလည်းတခါပြောခဲ့တယ်ဒီဘုရားသုတိကဒုက္ခသစ္စာနောက်ပရိသေတွေကပါတော့ဒါပြန်ဟိုဘက်ပရိသေဟိုဘုရားဒုက္ခသစ္စာရတာပဲဘာများရတာရှိသေးလဲဒုက္ခသစ္စာပဲရတာတခါသေးလွန်စရာကောင်းနေရဲ့အဲ့ဒါကြောင့်ဒကာရမတို့
ကိုယ်တော်ကြီးကရုဏာရှိသလိုဘုန်းကြီးများကရုဏာထားသလိုဒကာရမတွေလည်းကိုယ့်ကိုယ်သနာသဖြင့်ကိုမသိပေမဲ့လည်းဆရာဘုန်းကြီးနဲ့ဘုရားဟောတာမှတ်ပြီးဒီကာလဒီလောက်ဖြောင်းလိုက်တော့မယ်ဆိုတဲ့စိတ်ကိုဆုံးမြဲစေချာကိုယ့်အခြေအနေနဲ့ကိုယ်သာသမီးကိုမီကိုပစ္စည်းလေးကဖြင့်ဒကာကျော်ဘာမှမဟုတ်ဘူးသာဆုံးမြဲချာဘာများဟုတ်သေးဘာမှအကူအညီအပေးနိုင်လို့ရှိရင်မရှိပါဘူးသေသာဖြစ်ခဲ့မှာပဲမရှိစုပဲသူ့ရတယ်လည်းပင်မကြီးပဲသာဖြစ်ခဲ့တယ်လည်းလကားပဲသူ့ရတဲ့ခါလဲပင်မပါလေတဲ့သူ့ရတယ်အန္တံပင်မပါလေနော်ပင်မပေးတဲ့ခါလဲနောက်ပင်မခံပေးတဲ့ခါလဲသေတော့လည်းပါသွားတာမဟုတ်တော့လေသာဖြစ်ခဲ့ဒါပြန်ကမြားလို့ကျတိလောကီလောက်နေတဲ့ဥစ္စာတွေကားလို့ဆိုလို့ရှိရင်ဖြင့်အပင်မခံလိုက်သာဖြစ်ခဲ့ကြအပင်မခံလိုက်သာဖြစ်ခဲ့ဒီလိုပဲမနေဘူးလားဒီလိုနေတော့ဒီလိုဟာဒကာသေးအမြတ်ချွက်ကြလားဟာတပည့်တော်တို့စုတော့စုတာပဲစားလဲစားပါလေခင်ဗျာဝတ်လဲဝတ်ပါလေလူလဲလူပါလေသို့ပေမဲ့လည်းတဲ့ဓမ္မတို့စားလဲစားပြန်လို့စားရမှတ်တဲ့ခန္ဓာကိုယ်ကလည်းဥခြင်းစိုးတိုးတာဝေရင်မှတ်တဲ့လေဥခြင်းစိုးတိုးတော့ဘုရားသူပြပါတယ်ကျေးဇူးတော်ပြန်ဆက်တယ်လို့ထုံးစံရှိပါတယ်သူပြပါတယ်ကျေးဇူးတော်ပြန်ဆက်တယ်လို့ထုံးစံမရှိတဲ့တွေ့ဒကာဓမ္မတို့ဘာမှကျေးဇူးမရှိဘူးဆိုတာပေါ်လာတယ်သူများတို့လားသူများတို့ဝါဖို့ကိုကြိုးစားတယ်သူများတို့လားလားသူများတို့ဝါသလားရှာရမတန်နဲ့ဥခြင်းစိုးတိုးသလားဆိုတာကဲခဒါဖြင့်ဒီဥစ္စာအမြအစွန်ထွက်ပါရလားလို့မေးပြန်တော့မှန်ပါပါဘုရားကျွေးရမွေးရနဲ့တဲ့အောင်ကျွေးပါရစမ်းနဲ့ကောင်းကဲ့လည်နာရင်နာရီကထူးလာပြီမှန်ပါပါမကျွေးပဲတော့ပြန်တော့လည်နာရင်နာထားတာမှန်ပါပါတို့ကကျွေးပါတော့လည်းယောဂါရမှန်ပါမကျွေးပြန်တော့လည်းယောဂါရမှန်ပါဘယ်ကမြတ်ထွက်သေးလဲမှန်ပါပါဘယ်တွင်မှမြတ်မထွက်တာသေချာသိပြီကလားကဲမင်းအပြင်ရောက်ရမှာလဲတုလို့ဆုလို့မပြီးကျွေးလို့မွေးလို့မပြီးတဲ့ခန္ဓာကိုယ်ကြီးတော့ပြင်မင်းကြုံတော့မခံတော့ပါဘူးပဲကျွန်စသိမ့်ပါတော့မယ်ဆိုပြီးလဲရလမ်းလိုက်ပါမှန်ပါဗျာဘာသိမ့်ရကျွန်စသိမ့်ပြီးလဲရလမ်းလိုက်ပြအောင်လိုက်ကြပါဆိုတာတရားရှိဦးစွာပြောလိုက်ပါမှန်ပါဗျာခိုင်းတာဖြင့်တရားစကြပါရုဒ္ဓကတိုက်တွန်းတာပိုးရောဒီပိုးကောင်6ကောင်တရားဓမ္မရဲ့သာနာမှာပိုးကောင်6ကောင်ရှိတယ်လို့ဘုရားခင်ကိုရမေကြီးကဟောတယ်နော်ဘိုးကောင်၆ကောင်ကဘာပါလိမ့်မလုံးလို့မေးတဲ့ခါကျတော့မှမွေနဲ့တူတဲ့ဓွာရတစ်ပေါက်လည်းရှိတယ်သဘောကျမိเจ้าနဲ့တူတဲ့ပထမမွေနဲ့တူတယ်နော်မျက်လုံးပေါက်ကမွေနဲ့တူတယ်ရှိနားပေါက်ကမိเจ้าနဲ့တူတယ်သဘောကျနှကောင်းပေါက်ကတဲ့ဘာနဲ့တူကြုံးလို့မဲဖို့တူလို့ရှိရင်နှဲ့နဲ့တူတယ်။တပည့်ကြ။လျာပေါက်ကဘာနဲ့တူလို့ဆိုအိမ်ကွေးနဲ့တူ။တပည့်ကြနော်။ကိုယ်ပေါက်ကဘာနဲ့တူလို့ဆိုတောကွေးနဲ့တူ။မနှောပေါက်ကဘာနဲ့တူကြုံးဆိုတော့မြောင်းနဲ့တူတယ်။ဓွာရ6ပေါက်။သဗ္ဗနုပမတုတ်ဆိုပြီးဘုရားသခင်ကိုရမေကြီးကသလ ahanan တန်ရုပ်ပါဠိတော်မှာဟောတော်မူတဲ့လေတဲ့လေအောင်ရှင်းတဲ့ရှင်းအောင်လို့ဒကာဓမ္မဓမ္မသက္ကုသောတာကာဏစိတ်ဝါကာယမနဆိုတဲ့ ద్వార 6ပေါက်မရှိဘူးလားမရှိပါဘူးဗျာ ద్వార ဘယ်နှပေါက်ရှိကြအဲ့ဒီ ద్వార 6ပေါက်မှာတဲ့တပေါက်ကဘာနဲ့တူကြုံးလို့မေးတဲ့အခါမွေနဲ့တူတယ်မရှိပါဘူးဗျာတပေါက်ကမိချောင်းနဲ့တူတယ်သဘောကျလားတပေါက်ကဘာနဲ့တူကြတယ်လဲနဲ့တယ်တပောက်ကအဲတပောက်ကအိမ်ကွေးနဲ့တူတယ်တပောက်ကအဲတပောက်ကမြောင်းနဲ့တူတယ်ဂိုင်းတရားဓမ္မတို့မှာဒီလိုတူးနေတော့ဒီတပောက်ကမွေကဘာနဲ့တူတော့တွင်းနေပဲအောင်မြင်တယ်အရှုပ်သေးပဲသူကအရှင်းနဲ့မွေဆိုတော့ပြောရတာပြောပါဘူးအရှင်းနဲ့မှမပြောဘူးအရှုပ်သေးမှပြောလေးရှိတယ်ဆိုတော့သူပြောတဲ့နေရာကလည်းတမျိုးပါတပောက်ကမိကျောင်းကလည်းဒကာဓမ္မတွေသိရတယ်ရေးပြောပြန်ပါဘုရားရေးထဲမှာအိတ်ရှင်တွေရေးထဲမှာပဲမြူးကျင်တယ်ဆိုတော့အွန်သူကနားပေါက်ကရေးထဲပြောတဲ့သဘောပါဘုရားသဘောကျဒီတတိယဘောကတော့နှဲ့နေတူတယ်လို့ပြောဘူးဘုရားနှဲ့ကကောင်းငင်ပြန်ရမှရှင်းတယ်ဘုရား
နှာခေါင်းပေါက်ကိုပြ။ကောင်းရင်မော့ပြီးရှိပဲဆဲရမှာကျင်တတ်တယ်။အင်းလေယာဘောက်ကလည်းရတာစားမှဆိုတော့တရားဓမ္မတွေအိမ်ကွေးလိုပဲတဲ့အများတိုင်းစားရှာစားစားနေရမှာကျင်တတ်တယ်။ရွာအိမ်မှာ तू ကပြောတယ်။တောဘွေကလည်းသုတ်တန်လူသားစားရမှာပြောတယ်။ तू ကလည်းသုတ်တန်ထိုက်ချင်တာပဲ။သဘောကျ?မြောက်ကလည်းအမြင့်တက်ပြီးဟိုကြည့်ကြည့်ကြည့်သစ်ပင်ကွာကြနေပြီဒီလိုမျောကြည့်ရမှာအမြင့်ကမှသူကပြောအဲ့ဒါကဓမ္မရှင်မှာဒီ ద్వార 6ပေါက်မရှိလားဗျရှိပါဗျာအဲ့ဒီ ద్వార 6ပေါက်ကိုခမည်းတော်ကယောဂီပုဂ္ဂိုလ်ကထက်လိုက်တဲ့ဖြစ်ချင်းဒီ6ပေါက်ကလည်းကိုယ်မှာရှိနေတော့တပေါက်ကြိုက်တာလိုက်လို့ရှိရင်လည်းတပေါက်ကြိုက်တာနဲ့ကဆန့်ကျင်ပဲဖြစ်နေလုံးမောက်ကရုပ်ကြိုက်တာသဘောကျလားအမြဲတမ်းတော့ကအိမ်ပေါ်မှာထားတာဟိုနေရာသပွဲလေးဒီနေရာခရင်လေးအစရှိပြီနဲ့ဒီနေရာတပ်ပုံလေးဒီနေရာမှာမိတာလေးအမျိုးမျိုးပုံပေါ်ကူချိန်လေးအစရှိပြီနဲ့ထားတာမြေလုံးတော့ကအချက်ကျိတ်ကိုမှန်ပါဗျာသဘောကျအဲနားပေါက်ကတော့ဒကာဓမ္မတို့သူဒီကားလို့ဆိုရင်မိเจ้าနဲ့ဒီတယ်ဆိုသဖြင့်အဲဘာကြိုက်ပါလေမလုံးတော့မေးတဲ့အခါသူကအသံဆိုင်ပေါ်မှန်ပါဗျာသဘောကျအင်းဒီလေယာဘောက်ကလည်းတို့အတူပဲဒကာရမတို့အမျိုးမျိုးသူရတာတွေမကြိုက်လားကြိုက်ပါဘူးအေးသူကလည်းဒကာရမတို့နှာခေါင်းဘောက်ကလည်းကောင်းကင်ဆိုရကြိုက်ဆရာဘောက်ကလည်းရတာလူအိမ်ကယောနာနေရာမှာသူကကြိုက်တယ်သဘောကျအိမ်ကွေးတောကွေးနဲ့ဒီကဲဥစ္စာကလည်းကာကိုဘောက်ကလည်းဒကာရမလူသားစားရမှာသုတ်တန်နေရာမှာသူကကျင်းတယ်ခဏကမြောက်ကရာမြင့်တဲ့မှာအောက်မှာသာလွတ်တာပြောကုန်ပြုံအမြင့်ပေါ်တဲ့ဘေဟိုကြည့်ဒီကြည့်ကြည့်နေရင်ပြောတယ်ဆိုတော့ဒကာဓမ္မတွေမှာဒီသားကောင်6កောင်နဲ့အတူတူနေရဟောဒီနောက်ကကဒကာဓမ္မတို့ဒီ6ပောက်ထိနေရတဲ့ပုဂ္ဂိုလ်မှတ်လိုက်ကြပါဒါကူတရားနာတဲ့ပုဂ္ဂိုလ်တွေကဒီ6ခုကိုထိနေရ6ခုကိုခင်ဗျားတို့ကဒီမျက်လုံးမောက်ကနေပြီးဒီကရသူကအရှုပ်ကြိုက်ဆိုလို့ရှိရင်ဖြင့်မျက်လုံးမောက်ကိုလည်းကိုယ်မျက်လုံးဖြစ်နေတော့သူသွားတဲ့နောက်ယောဂီကလိုက်မယ်ဆိုရင်လည်းအရှုပ်ထဲမှာဘိုင်းဘိုင်းနဲ့တွေ့ဖို့ပဲမှန်ပါဗျာတပည့်ကြနားဘောက်ကရေစိတ်မိချောင်းနဲ့တွေ့ပါတယ်ဆိုသဖြင့်ဒကာဓမ္မတွေသိတဲ့အချိန်သူသွားရတာလိုက်နေမယ်ဆိုရေထဲငုပ်ပြီးသိအောင်မှန်ပါဗျာဒါဖြင့်ဒီ6ပောက်ကိုကျွတ်တို့ဒီကားလဲဆိုလို့ရှိရင်6ပောက်ကလည်းခန္ဓာကိုယ်ထဲမှာပါရဲ့ဖြစ်တယ်မှန်ပါဗျာမပါဘူးလားပါပါဘုရားဒါလည်း၆ဘောက်ကပါရဲ့ဖြစ်ပြီးကထိန်းရတာကတယောက်တည်းပါပါဘုရားထိန်းရတာကပါပါဘုရားအဲ့တော့ကိုယ်တဲ့ဒီဘောက်ကလည်းအားလုံးအပေါက်တွေကလည်းတရားဓမ္မတွေမြင်တယ်ဆိုလို့ရှိရင်လူချင်းတွေကြားတယ်ဆိုရင်ကြိုက်တယ်ဆိုတော့တဏှာကျိုးတွေနဲ့သူတို့ကတဏှာကျိုးနဲ့တန်းရခြင်းမနေဘူးလားမသိတဲ့အဝိဇ္ဇာကြောင့်ကြိုက်တယ်ဆိုတာကသဘောမကျဘူးဒါဖြင့်ဟောဒီပုဂ္ဂိုလ်နဲ့သွားသွားဆက်တဏှာရဲ့အဝိဇ္ဇာရဲ့ဟောရီယခန္ဓာရဲ့သွားဆက်သဘောကျအဲ့တော့ကိုဒီတယောက်တည်းကနေပြီးကျိုးချောက်စင်တိုင်ထားဒီတယောက်တည်းကနေပြီးဒီကလားအဲကျိုးချောက်စင်နဲ့အထုံးတစ်ခုဆိုတော့အဝိဇ္ဇာနဲ့ကင်ပြီးဒီကလားထားရတော့ကင်ထိန်းတဲ့လူကဥလာဘူးတယောက်ထင်းတယ်သားကောင်ကဘယ်နှကောင်အကြိုက်ကတူကြအဲ့ဒါကြောင့်ဒကာရမတို့ဒကာတိမျိုးလုံးဘောက်ကနေလိုက်သွားပြီးဒီကလာအရှုပ်ထဲရောက်ပါရှင်ဒကာတိနားဘောက်ကလိုက်ပြီကံရေထဲရောက်ပြီမိချောင်းကြိုက်လို့ရေထဲပြေကြဒကာတိနှာခေါင်းဘောက်ကလိုက်သွားတယ်နဲ့ငှက်လို့ပဲဒကာရမတို့ပြန်ပြီးဒီကလာသွားကြရငှက်ပြေကောင်းငင်မှာပြေကြရသဘောကျလားအိမ်ကွေးလို့ပဲတဲ့ဆာရှာတာလူနာသွားမှလူတွေကသွားမှလူတွေဆာရှာရတယ်ဆိုတော့ဟိုကဲနေပြင်ဟိုကတုံးနေပေါက်နေသက်သာတာဟုတ်ကဲ့လားမှန်ပါဘူးဒီမှာလည်းခင်ဗျားတို့အဆာရှာထွက်တဲ့ကဟိုကမျက်စောင်းထိုးဒီကမျက်စောင်းထိုးနေမှန်ပါဘူးသဘောကျလားတော်ဝေးနဲ့တူတယ်ကိုပေါက်ကလည်းဒကာဓမ္မတို့ဟိုအိတ်ရှင်ဒီအိတ်ရှင်လူသားဆာရှင်ဆိုတဲ့အိဗယ်မျိုးနဲ့သူကလည်းတော်ပြောင်ကြီးဖြစ်နေပြန်တော့တော်ပြောင်တော့လဲရမှာလေကျွတ်လို့မသက်သာဘူးသုတ်တာမှသူကကြိုက်တာမှန်ပါဗျာမြောက်ကလည်းအမြင့်တဲ့ဘေးကလည်းဟိုကြည့်ဒီကြည့်ကြည့်ရမှာဥပအောင်ပြောတာလေမှန်ပါဗျာဒီ6ကောင်ကိုတယောက်ထဲမှာထိန်းရမှန်ပါဗျာတော်တဲ့6ပုဂ္ဂိုလ်ကတရားဓမ္မတွေရှိတယ်နော်မှန်ပါဗျာအင်းဘိုင်းချင်းကတယောက်ထဲမနေဘူးလားမှန်ပါဗျာဩသားကောင်ကဘယ်နှကောင်မှန်ပါဗျာသားကောင်က6ကောင်ဘိုင်းချင်းကတယောက်ထဲကျိုးရည်နဲ့အကုန်ဆက်သွားပြီး6ကျိုးတဏှာရိသောကျိုးဝိဇ္ဇာရိသောထုံးနဲ့ဒီကင်တားရတော့အင်းဒီ6ကောင်ကြက်ရဆွဲလို့ရှိရင်ဖြင့်ထိနေတဲ့ဘရဝဟာ
ရေထဲနဲ့ပြေးပါလိမ့်မယ်ကောင်းခင်ရင်လားပြေးပါဘူးပြေးရကြည့်ပါပြေးပါဘူးသူတို့သွားရတာလိုက်မယ်ဆိုရင်အဲ့ဒါကြောင့်ပင်စာဒွါရ6ပောက်သွားတဲ့နောက်ကိုမလိုက်ဖို့ရဒီဥပမာကိုမြတ်စွာဘုရားကဂုရမေကြီးဟောတယ်မှန်ပါဘူးဗျာတပည့်ကြခဲတာဖြင့်အကြိုက်ကမတူတော့ခင်ဗျားတို့မြင်တဲ့အတိုင်းမျိုးလုံးဘောက်ကရှုပ်ကြိုက်နားဘောက်ကရေးကြိုက်ဒီလိုဆိုတော့မိเจ้าနဲ့တူတာလေရေးဆွဲပါမှာမှန်ပါဘူးဗျာတပည့်ကြမွေးနဲ့တူတာလေတွန်းနဲ့ဆွဲပါမှာမှန်ပါဘူးမဆွဲပဲဘူးလားမှန်ပါဘူးဗျာဘယ်ငတ်ကလဲကောင်းမင်ဆွဲသွားမယ်အိမ်ငွေးကလဲရွာထဲဆွဲသွားမယ်တော်ပြရအောင်တော်တဲ့သုတ်တန်ဆွဲသွားမယ်မကွနေကမြောက်ကရောအမြင့်ဆွဲသွားမယ်သစ်ပင်ဘွားကျဆွဲသွားမယ်အဲ့ဒါထိမ့်တဲ့လူကပဲနှစ်ယောက်တော့ဘူးဗျာ gain ခင်ဗျားတို့သိချင်းလို့သိဖို့တော့ဖြင့်ကြိုက်နေပြီသဘောကျကြဖြစ်စဉ်တည်းဆိုးပါလားဒီပါအောင်ကနေနေတော့တယောက်တည်းကဒီသားကောင်၆ကောင်ကလည်းအကြိုက်တူကြရဲ့လားတူပါဘူးဗျာအကြိုက်မတူတဲ့နောက်လက်ရမှာလဲကျိုးရတဲ့အကုန်၆ကျိုးကင်ပြီးတကယ်လည်းထားရပြန်တော့ကျွတ်တော့မှာတဲ့တခါတလေကြရတယ်အရှုပ်ချဲရောက်ပါဘူးဗျာမွေကဆောရပြန်တော့ရှုပ်ချဲရောက်ပါဘူးမိယောင်းကဆောရပြန်တော့ရှုပ်ချဲရောက်ပါဘူးဩကျွတ်တော့ဖြင့်ခဲ့ရပြီအကြိုက်မတူတာတွေထိနေရတဲ့အတွက်လွယ်ပါ့မလားလွယ်ပါဘူးဗျာဒေဇာညာနာနဲ့ထောင်းကြပါရဂရမတို့သကုသောတာကာဏစိတ်ဝါကာယမနပြောတာပါပဲသကုသောတာကာဏစိတ်ဝါကာယမနဆိုရအာရဏ6ပါးပြောတာပါပဲဒါကြသေးအကြိုက်တူရဲ့ထိနေလူပါပဲညောက်ပါထိနေလူပါတယောက်ခဲတဲ့ကျိုးချောက်ရှင်းနေကြတော့ကင်ထုတ်ပြီးကင်ထားအကြိုက်မတူတဲ့ဟိုကဆွဲဒီကဆွဲနေဒဂရမတွေမာတဲ့တနေ့လုံးတညလုံးအင်းနာဘောက်ကဆွဲလို့အင်းဒီမုတ်စီကဆွဲတော့ပြန်လို့သွားရတာတမျိုးမျက်လုံးဘောက်ကကြည့်စရာရှိတဲ့စီကဆွဲသွားလို့ဒီတိုင်းမနေဘူးလားနေပါဘူးအင်းနှာခေါင်းဘောက်ကရှူရရှိတဲ့ရှူဆိုင်ကောင်းအောင်လို့လေပြေလေနှင်းစီသွားရတာကတမျိုးစားမှုဆောင်မှုအတွက်သွားရတာကတမျိုးပါဘူးအင်းတော့တဲ့တော့ပြေစားရှာရတာမျိုးอ่ะအဲကောင်းငင်တက်ပြီးခါလာပြည့်စည်ကြရတာမျိုးပါမျိုးပါဗျာ။ဩတရားဓမ္မတို့သားကောင်၆ကောင်ထင်းရတဲ့ဒီပုဂ္ဂိုလ်အားဖြင့်ဘယ်ချိန်အငိမ့်နေလို့ရမလဲဆိုတာမေးကြပါဘူး။မှန်ပါဗျာ။တန်ရာဆွဲနေကြမှာပါ။မှန်ပါဗျာ။ဘယ်လိုပါလိမ့်။တန်ရာဆွဲနေကြမှာပဲဆိုတော့ရိပ်မိ။ရိပ်ပါဗျာ။ဒါကြောင့်ခင်ဗျားတို့အိမ်ဆောက်ထားရတယ်လေအိမ်မော်မနေနိုင်ကြ။မှန်ပါဗျာ။တပည့်ကြ။မှန်ပါဗျာ။အဲဘယ်လိုကြောင့်မနေနိုင်ကြတာတော့မေးတော့ပန်းရကဆွဲတော်လို့ဘယ်လိုကြောင့်ပါလဲဆွဲပဲကောင်ကဘယ်နှကောင်ပါလဲလက်ရတဲ့လူကဩဒါများခင်ဗျားတို့ကျွတ်တို့ဒီကားလို့ဆိုလို့ရှိရင်ဒလိမ့်ောက်ခွင်းနဲ့ရေထဲရောက်ချင်းရောက်အရှုပ်ထဲရောက်ချင်းရောက်နေထဲရောက်ချင်းရောက်အိမ်ထဲရောက်ချင်းရောက်တော်ထဲရောက်ချင်းရောက်ပြစ်ပင်ပေါ်ဘာဖြစ်လို့တို့လို့မေးလို့ရှိရင်ဖြင့်ဥပအောင်ရေးမိဗလားထိနေလူကတယောက်ချင်းဆွဲတဲ့သားကောင်က6ကောင်တောင်ဖြစ်နေတော့ဒီ6ကောင်ကလည်းအကြိုက်တူကြရဲ့ဒီ6ကောင်ကလည်းအကြိုက်မတူသေးဘူးလေအင်းဒီ6ကောင်ကအကြိုက်မတူပဲနေတော့ဘုန်းကြီးတို့ဓမ္မတွေမှာတန်းရကဆွဲသွားရင်ဖြင့်သေပွဲကြီးဖြစ်တော့အိမ်ကိုဆွဲရတယ်သွားမယ်ဆိုတော့ချင်းအိမ်ကွေးကလည်းအိမ်မှာပဲပြောတယ်သမီးတွေဘာတွေကြောင့်ဦးကြောင့်များနှိုက်စားမှပြောတယ်ဆိုဟိုကတုံးနေပြည့်လိုက်ဟိုကလေးနေပြည့်လိုက်အင်းကျွတ်တော့လေဒီအစရှာထွက်တဲ့ဟိုကမင်းငေါ်လိုက်ဟုတ်လားအန်ဒီကနေဘူးမိလိုက်ဒီကမိုးရွာမိလိုက်နဲ့ဒကာဓမ္မတွေအိမ်ကွေးတော့လိုက်ကြည့်ပြန်လေဒီတိုင်းပဲအားဒါဖြင့်တမျိုးမရှာပါအိမ်သားမရှာဘူးတောရှာပါတော့မယ်ဆိုပြန်လို့လေတောကွေးလိုဖြစ်ရတယ်အာမြင်မဲ့တက်ရှာပါတော့မယ်ဆိုပြန်လို့ရှမ်းပြည်စဉ်အဆက်ရှိပြီတက်ရှာပြန်တော့လေဒကာရမတို့သူကလည်းအမြင့်ငါကြရင်မသက်သာဘူးသက်သာပါဘုရားဒါရင်ဘုန်းကြီးတို့ဒကာရမတို့ထိမ့်တဲ့လူကဘယ်နေရောင်ဆွဲတဲ့သားကောင်းကဘယ်နဲ့လောက်ကြတော်တော့ကိုခက်သေသေးကြကြစဉ်းစားပါဒကာရမတို့အကြီးကျယ်ခက်နေပြီဘုရားတရားဆွဲသွားလို့ရှင်ပြန်
သကောင်းကဆွဲတဲ့နေရာနဲ့သကောင်းကကြိုက်မှာမဟုတ်ဘူးကြိုက်ပါဘူးကြိုက်ပါမကြိုက်ပါဘူးကောင်းမြန်ပြန်တယ်လို့ကရေထဲဆွဲရင်မကြိုက်ပါဘူးဩော်ဒါပြန်ဘုန်းကြီးတို့ဓမ္မတွေတယောက်သေးကသားကောင်း6ကောင်းဆန္ဒမတူတဲ့သားကောင်း6ကောင်းတွေအချင်းချင်းထိမ့်ပြီးတကလားနေရတဲ့အတွက်အနေမှန်လည်းမနေရဆက်ကြပါဘူးမနေရပါဘူးအသေးမှန်ရောမနေပါဘူးဘယ်နဲ့ကြောင့်ပါလိမ့်မယ်အကြိုက်မတူတဲ့သားကောင်း6ကောင်းကိုတယောက်သေးကထိန်းထားရလို့အကြိုက်မတူတဲ့ဒါကြောင့်တချို့တရားဓမ္မတွေအရှုပ်ထဲသွားသေးရအရှုပ်ထဲပြောရတချို့တရားဓမ္မတွေရေးထဲသွားသေးရရေးထဲပြောရဒီလိုမနေဘူးလားတချို့ကရေးထဲအေးလေးသွားနေစမ်းကျင်သေးတယ်ဟုတ်လားလေပြေလေးညင်းလေးခံလို့အစရှိနေတဲ့ဆိုတော့သူဆွဲရပါတော့မပါဘူးလားဘယ်ဒါနနှကောင်းပေါက်ကလည်းရှိရဆဲရတာမဟုတ်မကြင်ရင်ရှိတဲ့ရသွားကြပါအောင်ဆိုဥယျံပိုင်းညာလေလေကြတယ်မှန်ပါဗျာအဲသူဆွဲရပါတော့ဗျာနဲ့ဟိုအားလည်းမျက်လုံးပေါက်ကမချိုက်ဘူးမချိုက်ပါဘူးနားပေါက်ကမချိုက်ပါဘူးမချိုက်ဘူးကိုယ်ကတရားဓမ္မတွေသိတဲ့အတိုင်းလျှာပေါက်ကတော့မချိုက်ပါဘူးဟိုဘာသာကြည့်ရတာဥယျံပိုင်းညာလေကြည့်ရတာတော့ဖြင့်ကောင်းပါရဲ့စားဖို့တော့ဖို့ကလိုသေးတယ်ဆိုပြန်ဆွဲတော့အိမ်ပြန်ဆွဲတယ်မှန်ပါဗျာဒီကဥယျာဉ်ထဲပျော်လို့ရှိရင်လည်းဥယျာဉ်ထဲမှာပဲနေလိုက်ပါတော့။ဘာဖြစ်လို့အိမ်ပြန်လာသေးလဲ။အိမ်ကိုဆွဲပြန်တာဘူး။တပည့်ကြ။အိမ်ကိုကဆွဲပြန်လို့အိမ်ပြန်လာတယ်အိမ်မှာနားချုပ်တယ်သာတိသမီးတွေနဲ့နတ်ဘူး။စိတ်ဘူးကိုဘူးတွေသိများတယ်တော့လည်းသွားပါဦးမယ်ဆိုလို့ရှိရင်တော့ကိုရဲ့ဆွဲတော့။တပည့်ကြ။တော့ကိုရဲ့ဆွဲတဲ့ပြင်မှာကမြောက်ကမြောက်ကြည့်ဘူးဆိုမနှောတော်တာကတော့ကြံစီနေရမှာအေးတယ်သူကခိုက်ဝေးဝေးကြံစီရမှာအေးတာအဲ့ဒီမနှောဘောက်ကကြံစီဘောက်ကနေဆွဲသွားပြန်တော့လေကြံတဲ့ငါးဘောက်ကြီးကတို့လိုတော့မလိုက်ဘူးသူလိုတော့လိုက်တယ်လို့ရှင်းအောင်ပါမှန်ပါဘူးမဖြစ်ပေဘူးဖြစ်ပါဘူးတခါကျွဲခဲ့ကုန်ပြီမှန်ပါဘူးနောက်ကရာဓမ္မတွေမှန်ပါဘူးဖိနေလူကမှန်ပါဘူးအကျဉ်းမတူတဲ့သားကောင်ကဟုတ်ပါဘူးဗျာအဲ့ဒါခင်ဗျားတို့လူပြေလာပြီဒါထိမ့်နေကြတာဟုတ်ပါဘူးဗျာပေါ်ကြဟုတ်ပါဘူးဗျာလူပြေလာပြီဒါထိမ့်နေကြတာဟုတ်ပါဘူးဗျာဘုလားဘာလာထိမ့်နေလူပြေလာပြီအကျဉ်းမတူတဲ့သားကောင်6ကောင်ကိုထိမ့်နေကြတာလိုက်လိုက်ပြန်လို့ရှိရင်သူ့နောက်လိုက်လိုက်ပြန်လို့ရှိတဲ့တဏှာဝိညာဉ်နဲ့ဝေဒနာရိဥသောကျိုးဝိညာဉ်ရိဥသောထုံးခွက်ကြီးကိုဒီကမသိတဲ့ယောဂီပုဂ္ဂိုလ်ကကိုင်းမိရဲ့ကြုံမကြုံဘူးကြုံလို့လိုက်လိုက်သွားတာပေါ့မှန်ပါပါငင်းတော့ကြောက်ကြတော့နားပေါက်ဆွဲရလိုက်သွားရေးရဲရောက်နှာခေါင်းပေါက်ဆွဲရရောက်သွားကောင်းကင်ရောက်မှန်ပါပါငှက်လိုပဲခြေအပေါက်ဆွဲရရောက်သွားတော့အင်ဂျူအင်ရရောက်မှန်ပါပါအဲဒါကိုယ်ပေါက်ကဆွဲရရောက်ကလည်းတော်တယ်အိတ်ဆံနေကအေးချင်းနေလေအိတ်ချင်းနေစီရောက်ပြန်တော့တော်ခေးရဆွဲတော့မှန်ပါပါတော့ကြာကြံလုံးစီလုံးနဲ့ပဲနေစမ်းမရစီမရှုပ်ကြစမ်းပါနဲ့ဆိုတဲ့ခါကျတော့ခေါင်းကမြောက်ကဆွဲသွားမှန်ပါပါဘွာကြတဲ့ပြီဟိုကြည့်ဒီကြည့်ရမှာမြောက်ကခြေနဲ့တာမှန်ပါပါဂိုင်းဒကာဓမ္မတို့ခမရတဲ့ဒုက္ခမြင်ပါဗလားမြင်ပါပါသားကောင်၆ကောင်ကိုကြိုးထုံးခွဲ့ခြင်းနဲ့အမြဲတမ်းခန္ဓာနဲ့ဆက်ပြီးဒီကလာနေတဲ့တွေ့တဲ့အကြိုက်ကလည်းမတူတော့ထက်လိုက်တဲ့ပြင်ချင်းဒကောင်ကိုလို့ချင်းဒကောင်ကမကြိုက်ဘူးမကြိုက်ပါဘူးမကြိုက်တော့ခမရတို့ကမပူပဲနေကြတော့အတင်းယုံတယ်မှန်ပါပါအတင်းယုံပြန်တော့တက်ရှင်သွားလေရအင်းဆန်းနေရတိရစီသွားလေရဟုတ်လားအင်းလေပြေလေးနဲ့ရှူဆိုင်တဲ့နေရာသွားလေရဒါရကြောင့်ခမရတို့ကမပလီတို့ဘာတို့အဆက်ရှိတို့ကခေစားနေတဲ့အိဗယ်တွေတရားကြီးပဲမှန်ပါပါသားကောင်ဆွဲရလိုက်နေကြမှန်ပါပါရိမ့်နေပါမှန်ပါပါဒိုင်းဒီဟာဓမ္မတို့သားကောင်၆ကောင်ဆွဲရလိုက်နေရတော့ဒီဟာဓမ္မတို့ဒီတဲ့ငပလီပြင်းနေငပလီနေလိုက်တာပေါ့ဗျာဒီလိုလည်းနေလို့ရမရဘူးခမင်းစားတယ်ဆိုပြီးအိမ်ကိုယ်ကမကျင်တဲ့ရွာထဲပြေးတာမှန်ပါဘူးတော့ကိုယ်ကလည်းလူသားစားကြမှာတဲ့ဆိုတဲ့အခါကျတော့တော်ထဲပြေးတာတော်ပါဘူးသဘောကျအဲ့တော့ဒကာဓမ္မတို့ဒီတရားကိုသေသေချာချာနားထောင်ကြည့်ပါခမင်းတို့လူတယောက်တည်းကဒွါရ6ပေါက်ကိုခမင်းတို့ကကြိုးကင်ပြေးတကလားထားရတာဒွါရ6ပေါက်ကလည်းအကြိုက်တူပါရဲ့လားမှန်ပါဘူးဗျာမတူကြဘူးမတူပါဘူးမတူတာခင်ဗျားတို့ကလိုက်နေတော့အိမ်ပေါ်မှာရှုပ်နေတာဘာကြောင့်တုံးလို့မေးကြည့်တော့မှဟောဒါရက်ချောက်ပေါက်ကြဲရဆင်ထားတာကိုပေါ်လာလားဘုန်းညာဓာတ်ပုံလေးရှိအင်းဒီညာမှန်လေးထောက်အင်းဒီညာသပွဲလေးဖြည့်ချဲထားဒီညာလဲမပန်းလေးစိုက်ထားဥပအောင်ပါမျက်လုံးပေါက်ကိုလိုက်ထားသဘောကျနားပေါက်ကနေပြီးအဲ့ဒီမျက်လုံးပေါက်သပွဲနေရာမှာရေဒီယိုလေးတင်လိုက်ပြန်အင်းဒါဘုရုပ်ပြပါလေ
နာဘောက်တွေ၎င်းဘောက်ကနေပြီးကလာဒီထဲမှာဖြစ်နေနေပါတယ်မြေမျိုးပုံမှန်ပြန်ရေမွေးတွေဖြန်းအလားပြမိဥပါဘုံကြီးတော့ဘုရုတော့ပါတယ်လေယာဘောက်တွေကလည်းနောက်ဖိတ်ကြောင်မှာတကယ်အင်းသာကောင်နေငါကောင်နေတရုပ်ဆိုင်များလို့ဘုံညာဒီလိုရတဲ့ဆိုဟိုစိတ်ဓာတ်ဒီဆွဲထားဟိုတုံးတက်ဓာတ်ဒီတုံးတက်ထားဟိုဘက်လည်းလွတ်ရသေးတယ်အားပြသေးရလားကျေလေးသိုးရနေပါလားတကယ်ဓမ္မလို့ဒါပြန်တော့ဝေးကြောင်ရှုပ်တာလေပဲလျာဘောက်ကဒကာဓမ္မတို့အိမ်ငွေးဆွဲတယ်မှန်ပါဗျာတပည့်ကြနောက်ဝေးပန်းညာလေးဝေးရင်လေးနဲ့ဆိုတော့စိတ်ကလေးမှသတ္တဘာစီတော့ဆိုပြီးဒီကလာတော့ဝေးဆွဲသွားတယ်တော့တယ်ရရေးပြီဗလားဒကာကြီးပြတော့နဘူးဝါလက်တင်ပြီးဒီကလာရှေးရေးတွေ့လိုက်နောက်ရေးတွေ့လိုက်နဲ့မြောက်ဆွဲရပါတော့မှန်ပါဗျာရေးပြီဗလားအမလေးတရားဓမ္မတို့ခင်ဗျားတို့သားကောင်၆ကောင်ဆွဲရံနေပဲပြပြကြကြညာနေကြည့်မယ်ဆိုရင်နောက်ကဒရိမ့်ဒရိမ့်နဲ့အကောင်းကိုဖိုးဘက်ကဆွဲလိုက်ထိုးလဲလိုက်ဒီဘက်ကဆွဲလိုက်ထိုးလဲလိုက်တဲ့အသားရည်များပြတ်မှပါတာတကြည်စုပြဆွဲလိုက်တာဘယ်နှကောင်လုံးတကြိတ်ကတူရဲ့ထောက်ကရေးတယ်ဆိုတော့ကောင်းကကောင်းငင်ဆိုတော့ကောင်းကရွာတယ်ဆွဲတယ်ကောင်းကကြော်တယ်ဆိုတော့ကောင်းကအမြင့်တဲ့ဆွဲနေအမလေးခင်ဗျားတို့ကျတော့ဒုက္ခရောက်တယ်ဆိုတာပေါ်ပါဘူး။ဘွာလိုက်6ပေါက်အလိုလိုက်နေရတာနဲ့ဘာဖြစ်လဲ။ခင်ဗျားတို့ကလည်းတဏှာကြီးဥသောကျိုးနဲ့ကိုယ်မျက်လုံးနဲ့ကိုယ်ခင်ရဲ့ကိုယ်တွေ။တပည့်ကြအဝိဇ္ဇာကလည်းကိုယ်မျက်လုံးဝဲလို့ဆိုပြီးဒီကရကငါပဲသူအဝိဇ္ဇာကလည်းမသိတော့ထုံးရဖဲဖွဲ့ရဖဲဆိုရင်တော့ဘယ်နဲ့လောက်ကြမလို့ဒီလိုပဲသူတို့သားအောင်ဆဲရကိုပဲလိုက်ပြီးကဲရည်ရဲ့တရားတရားကွာသစ်ပင်ကွာကြတရားတရားကွာတော်တဲ့တရားတရားကွာရွာတဲ့ကွာပြေသူများတို့နဲ့ပြည့်ကဲနဘောက်တော့တရားတရားကွာဒီလိုသေးကြတာများမှန်ပါဗျာသဘောပါကြဒါရင်ဒကာဓမ္မတွေဒါပဲနဲ့လုပ်နော်ဘယ်နဲ့မှမတတ်နိုင်တော့ဆွဲတဲ့ဈေးရောက်ပြီနောက်ဆုံးမိတ်ဆွဲတဲ့ကောင်ကအသေးသက်လည်းသေးဝင်ပြန်မှန်ပါဗျာသေခြင်းတို့ကတော့ဖြင့်သူတလေသူများအကျင့်သေးဖို့လိုသေးလားကိုကိုတော်လည်းချောက်ဖို့ဆွဲရတယ်တဘောပေါက်ကတည်းတော့ဖြင့်သေရတော့မှာပဲဆိုတာသူတို့အကောင်းသေးလားအဆိုးဆိုးဆိုတာသေးကြပါလားခိုင်းဒကာဓမ္မတွေဒီနေ့တရားမှာတမျိုးမှတ်စမ်းပါဘာလဲ6ပေါက်ဆိုးဖို့မပြဘာပြဒကာတို့အင်းလက်အမြဲမနေဘူးဖိုင်တော့ရောခဲ့ကြသားကောင်၆ကောင်ဆွဲရလှဲ့လိုက်ဟဲ့ပါဗျာအိုင်းလေးဆောက်တာအိမ်မနေပါတော့မယ်အေးဆွေးဆွေးလို့ကိုရမရပါဘူးဗျာအင်းပါစားမလို့ဆိုပြီးဒီကလာဒီတော့အိမ်ကိုဆွဲရပါတော့မှန်ပါဗျာအစားကြီးလုံးလည်းမဖြစ်ဘူးအားလည်းယူမှပဲဆိုပြီးဒီကလာတော့လေးပါလေးတော့ပြန်လဲတော့ကိုဆွဲရပါတော့မှန်ပါဗျာဘယ်နဲ့လုံးတကားကျွဲပါခဲ့ပါနေရတာဒီပဲဆိုတော့သိကြပါလားနောက်ကဒကာဓမ္မတွေစဉ်းစားမိကြအင်းဒီတဲကကိုပဲခင်ဗျားတို့ကလည်းလိုက်ရတာအပြောသားများဖြစ်နေရင်တော့ဖြင့်အင်းအရှုပ်သေးဗေမန်းနဲ့ရေးသေးဗေမန်းနဲ့ကောင်းငင်ဗေမန်းနဲ့ဒါပဲရှိဒါကြောင့်ဒကာကဲလူတွေကအသေးမှန်ရလားအိမ်ရောက်ကြပြီအိမ်ပေါ်သေးတယ်လူတော်ရှာရှာပါဘူးရှာဘူးလားရှာပါဘူးเออแม่ไอ้หมอเตือนอสามาเตือนแล้วก็จะอสาเนี่ยเตือนตัวละอนาเนี่ยเตือนตัวละก็ไม่ชื่อเออนะก้องบอกไปตัดไล่จ้ะเว้ยนี่เดี๋ยวจะได้ได้กาธรรมฤอยากจะอสาหล่นตัวแล้วเตือนเอาชื่อไม่ชื่อไอ้หล่นตัวน่ะโยคะฤยะเราชื่อไอ้หล่นตัวเปียนแล้วยองพ้อละรัตตาครับตะบอดจ้ะนี่ชื่อเราเลยกาธรรมฤมโนบอกก็อาจารย์ดีมากเลยนะ2โยคะလာပြီလာပြီဓမ္မအကျဉ်းစီများတော့ဗာယောဂမှန်ပါပါအနှလုံးယောဂရှိတယ်ပဲလေခမဲတို့ပြေးလိုက်ရတယ်လူအကျဉ်းနဲ့กว่าမှန်ပါပါမရှုပ်ရှားမှလည်းกว่าကိုယ်စိတ်ကူးလေးကိုတက်အောင်ကြံစမ်းမရကြုံဆိုနှလုံးယောဂရအောင်လုပ်ရတာမှန်ပါပါသဘောပါမှန်ပါပါအဲဒါဖြင့်ခမဲတို့မှာသားရော6ကောင်သတ်တာနဲ့ပဲခမဲတို့ကထိန်းကျောင်းသမားကတယောက်သေးသတ်မဲ့လူက6ယောက်မှန်ပါပါထိန်းကျောင်းသမားကသတ်မဲ့လူက6ယောက်ပေါ်ကြပေါ်ပါဗျာတကယ်ကြပတ်လို့ထိမ့်နော်မထိမ့်နိုင်ဘူးသူတို့သူတို့စီမံတယ်လို့ခံရမလားဒီလိုပဲဗုဒ္ဓံထိုင်တော့ဟာဒီတိုင်းဆိုရင်ပြင်ဒကာဓမ္မတွေသိခဲ့ကုန်ပြီနော်ဒ
ာဖရာသခင်ကိုရမဲကြီးကခြေဘင်းကအပြစ်ပြတာဆိုတော့မှတ်လိုက်ဒီပြစ်မင်းတို့သိနေတယ်ဆိုတော့သိကြကြသိကြပါဘုရားခိုင်းတရားဓမ္မတို့တရားဘောသိညောင်းမယ်လို့ဆိုလို့ရှိရင်ခမည်းတော်အိမ်ကွေးတော့ဆွဲတော့မယ်မှန်ပါပါတရားဘောသိရင်အိမ်ကွေးတော့ပါအင်းအိမ်ရင်းရသွားမှစားဟာဟုတ်ပြန်လားအင်းတရားဝသိရင်ပဲခွေးဆွဲမယ်အိမ်ခွေးပါပါအိမ်ခွေးဆွဲလိုက်မယ်ဆိုတာသိကြပါလားအိမ်ခွေးဆွဲပြီးလို့ရှိရင်ဖြင်းမြေကြီးပြကြီးကြလို့ရှိရင်ဖြင်းတဲ့ဒကာဓမ္မတို့သိတယ်မွေကဆွဲဦးမယ်မှန်ပါပါဟိုနံပွဲလမ်းနေတယ်လေးရှိတယ်သွားချောက်ဦးလို့မှန်ပါပါဟိုနံမင်္ဂလာခန်းရလေးရှိတယ်သွားပင်ညရနေပြီးနှုတ်ဆက်ကြအောင်လို့မှန်ပါပါဘောင်းဘွားခမရတို့ဟာနံပွဲကဆွဲလိုက်အိမ်ခွေးကဆွဲလိုက်ဒါကြောင့်အိမ်မှာသွားတွေ့ပြေးပြေးချာချာလူတယောက်ကိုတယ်လီဖုန်းနဲ့အချိန်ပေးလိုက်တာမခါကလေးမတွေ့ဘူးဒါတွေရှောက်ဆွဲသွားတာတဘောကြမတွေ့နိုင်ဘူးဘယ်လိုကြောင့်မတွေ့ပါလဲမလို့ဒီခွေးချောက်ကောင်ဒီတရိษံချောက်ကောင်ကတကယ်သိဆိုင်ရဆွဲသွားတာဒါကြောင့်တကယ်သိတဲ့ရှိသွားမှရှင်တယ်လီဖုန်းနဲ့ဘယ်လာကြီးပဲစက္ကန့်လာခဲ့မယ်ဆိုတဲ့တော့မှဟာတယ်ရေးမကြည့်ပါဘူးသွားကြကရေးကြည့်တယ်ဘူးဆွဲလိုက်ကြတာဒိတ်ကိစ္စလည်းရှိပုံမရပါဘူးတွေ့ပြရစီတော့ဘာပဲသူနဲ့ကျုံတယ်ကောင်ဆက်ကြလည်းမရှိပါဘူးလူချင်းတွေ့ကြတယ်နဲ့သူပါတယ်အင်းကျုပ်ကွာရရှိတာကအင်းခမင်းကဆားလာပြီးဆိုပြီးကလည်းအင်ကွေးဆွဲလို့ဒီလက်ချင်မလိုက်ဘူးလားဟောဒီနေ့ဒီနေ့လေးအားရကြသူကစောင့်နေပါအောင်ဆိုတော့မစောင့်နိုင်ဘူးကျူအေးဆန်းဆန်းပဲအင်းမင်းမြို့တဲ့နေလိုက်ပါအောင်မယ်အစရှိသေးတယ်နင်းနဲ့တော့ကွေးဆွဲပြီရင်မိပါလားအမေတက်ပြီးကြလားနေပါတော့လားဆိုတော့အိုးအကျန်စီလေးတွေကအိမ်မှာရှိရသေးတယ်ဆိုပြီးကြလားမြောက်ဆွဲတယ်အိမ်ပြန်ကြံနေတာပဲရင်မိပါလားအမလေးတွေကရမရသေးချင်းဆိုတော့ပြေမသေးကြပါနဲ့ရင်မိကြပါလားဒါကကျော်ဘယ်နဲ့လုံးမတော့ဘူးမပြောတတ်ပါဘူးပြဆွဲနေကြတော့ဖြစ်ပေးကြနေတာပဲဆွဲလိုက်ရတော့ဘယ်နဲ့နေကြဆွဲလိုက်ရတော့ပေးကြနေတယ်လိုက်တာကလည်းမလိုက်ဘူးဆိုတဲ့လူကရှာမှာရှာပါဘုရားကဲဒကာဓမ္မတို့ခင်ဗျားတို့ခင်းရတာဒီ၆កောင်၆ဆွဲတယ်မှန်ပါဘုရားဘယ်မှာအတိနေလို့ကိုမရတာရင်းမိကြမှန်ပါဘုရားဆိုင်ကျင်ဆိုင်အိမ်ချင်းအိမ်ဟုတ်လားအလုယုံချင်းအလုယုံတခုတည်းနေပါတော့လားဆိုတော့မရဘူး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 ခြားခြားလဲမှန်ပါဘာဖြစ်လဲခြားခြားလဲအဲ့ဒီခြားခြားလဲနေတော့တခါကြောကလည်းခြားခြားလဲနေမှန်ပါဘူးအဲဥလကူကလည်းခြားခြားလဲတခါတက်ကရောခြားခြားလဲဩလူဆိုတာဒီလိုပဲခင်ဗျားတို့ကတော့ဖြေချောနေမှန်ပါဘူးအဖြေကိတ်ချောနေတာအဖြေကိတ်ချောနေတာပဲဘုန်းကြီးသိလိုက်ရင်လည်းကြတော့အေးကဘောရဲ့စစ်တို့ကဒီလိုကလည်းအေးကမနေနိုင်ဘူးအေးဟုတ်ပြီလိမ့်မယ်ကိုကြောက်မလေးတယောက်တယောက်များလက်ကုပ်ဒီများပေးလိုက်သေးတယ်လဲတာလဲကွာလဲနိုင်ရင်ခီးရောက်ကွာမတော်မြပေးလိုက်သေးတယ်။ဘုံပြန်သေးလူပြီ။မတယောက်တယောက်ကတွန်းတော့ရှိသေးတယ်။အဲဒါတော့ခင်ဗျားတို့သိုးရနေတာဒီဓာရ6ပောက်ကအကြိုက်မတူတာလိုက်နေရတယ်။ရင်းမိကြ။ဓာရ6ပောက်ကအကြိုက်မတူတာ။ဇက်ကလည်းဆေးရည်ပောက်ချင်သေးတယ်။အဲအိမ်ဝေးကလည်းဆေးရည်ပောက်ချင်သေးတယ်။ဘုံမြောက်ကလည်းအမြင့်တက်ပြီးဟိုမြောက်ဒီမြောက်စိတ်ကူးလေးကလည်းကူးလိုက်ချင်သေးတယ်။ဟိုးချက်ပြီးချက်ပြီးဆေးလေးကပောက်ချင်စိတ်ကူးကကူးချင်နေတော့ဖြင့်ဒါကြွယ်သေဘဝကြံထွက်တယ်လို့ပြောချပြောနေသေးတယ်။အမလေးတို့ကမှတော့ဆိုးနေပါဘောလား။ဒါရင်ဒါရင်ဘုရားတရားဓမ္မတွေမှာတဲ့အဆွဲခံရတာကတယောက်ချင်းဆွဲတယ်အကြိုက်ကတူကြတယ်။ဘယ်နဲ့လောက်ကြမှာတော့အမောဆိုင်ရင်လိမ့်ကလေးနဲ့ကိုလိမ့်နေရင်လားလိမ့်ပြီးပါသွားတယ်ဆိုရမှာလေလိမ့်အောင်ဆွဲတဲ့ပုဂ္ဂိုလ်ကဆွဲထူတဲ့ပုဂ္ဂိုလ်ထူအောင်ဆွဲတဲ့ပုဂ္ဂိုလ်ကလည်းဆွဲဥမှာမှန်ပါဘူးသဘောကျအဲမတ်တက်လဲအောင်ဆွဲတဲ့ပုဂ္ဂိုလ်ကလည်းမှန်ပါဘူးဆွဲမှာပဲအသားရည်တွေပြအောင်ဆွဲတဲ့ပုဂ္ဂိုလ်ကလည်းမှန်ပါဘူးခင်ဗျားတို့ချမ်းသာကွန်းတော့မြင့်ကုန်မြင့်ပါဘူးဒီ၆ပောက်ရအောင်ထူတောင်းထားတဲ့သတ္တိကတော့အတော်ဆိုးနေမှန်ပါဘူးမဆိုးဘူးလားမှန်ပါဘူးသဘောပါကြသဘောကပါတယ်ဖြက်လန်းကလူသေးတကကျွေးမှန်ပါဘူးအခုဒီကရမလေးမှာဖြင့်ဘုန်းကြီးလုံနေတဲ့ပြလိုင်းလုံနေတဲ့လူလုံနေကြတယ်ဆိုလို့ချင်းဖြင့်ကိုယ်တော်ရာ6ပောက်ကကိုယ်ဆွဲရလေးကသက်တာရာနဲ့မသက်တာရာပဲกว่าပွားတော့ပွားနေရတာမှန်ပါပါမျက်လုံးကဆွဲရသွားလိုက်ဘုရားဒုသနာမွေလေးမမာဘူးတဲ့အင်းမျက်လုံးကအင်းနားဘောက်ကဆွဲတော့ပြန်မှန်ပါပါသွားပြီ
မျက်လုံးပေါက်ကလည်းမြင်ရမှကျင်းရမယ်ဆိုတော့အင်းသူကလည်းရှုပ်တဲ့စီမှာသွားခြင်းမှန်ပါဘုရားအဲဒီဘာကြီးကလည်းဟာမကြဘူးလူကလည်းမမဘူးဆိုတာမှအဲ့ဒီမှာသွားကြတာဟုတ်မမေ့လည်းမကောင်းဘူးဗျဆိုတာပါသေးတယ်ဟောသွားပါတော့ဗျမမေ့လည်းမကောင်းဘူးဆိုပြီးသွားကြလာကြတော့မကောင်းမှန်းသိရတယ်ဘာလို့သွားတာလဲမေးပြန်လို့ရှိရင်လည်းတခါသေးပဲနဲ့ဖြစ်မမကောင်းမှန်းနဲ့သွားတာပဲအမလည်းမကောင်းတာပြန်မစားပဲနေလိုက်လို့ရှိရင်လည်းအေးတာပဲမသွားပဲနေလိုက်ရင်ရောမဟုတ်သေးဘူးဗျဘာလို့မဟုတ် तू ဆွဲလွန်းလို့ဒီသားတော်ကပါလဲအဲ့ဒါရိပ်မိကြမကောင်းလားသွားမှာပဲမစားကြရောစားကြရောသွားမကြင်ရောဩသွားပါပြီခင်ဗျားတို့တယောက်တည်းကနေပြီးသားတော်ချက်ကောင်ဆွဲတာနဲ့တော့အင်းဘယ်နည်းအသေးအမှန်တော့မသိတော့ဘူးသိသေးရလားသိပါဘူးကောင်းငင်သေးရမလားရေးတဲ့သေးရမလားတော်တဲ့သေးရမလားအင်ဂျိုအင်းညာသေးရမလားအရှုပ်တဲ့သေးရမလားတွင်းတဲ့သေးရမလားလို့ပြောကုန်ပြောတာသူတို့ဆွဲရတယ်ခင်ဗျာဘယ်နဲ့ဆိုကြ။ဩဒါဖြင့်တခါပြီလူတွေအာလုံးသောပုဂ္ဂိုလ်တွေမောပန်ခံပြီးကာလဟိုတွေ့ဒီတွေ့ခုနေရန်လမ်းကြတွေ့ဒီနေရန်လမ်းမကြီးပေါ်တွေ့လိုက်ပြီးတော့ဟိုဘက်ကူးသွားတာတွေ့လိုက်ဒီဘက်ရှံပြန်လာတာတွေ့လိုက်ကူးပြန်လဲကူးပြီးဟိုဘက်သွားတာမဟုတ်ဒီဘက်ပြန်လာပြန်ပြီဘာဖြစ်တာတော့ဟိုဆွဲရလိုက်နေတာရင်းနေဗလားဘာဖြစ်နေကြဩခက်လိုက်ကြဖြည်းဖြည်းဆွဲရတာလိုက်နေရတဲ့နှဖြူကြီးတော့သွားမရှိဘူးဗျာမှန်ပါဗျာအားရရှိသေးရလားအားလည်းမရှိတော့သွားရောရှိသေးရလားမှန်ပါဗျာအင်းသာမန်ရောကောင်းသေးရလားမှန်ပါဗျာအားရမလားဒီကောမှန်ပါဗျာတို့တော့လည်းဆွဲတဲ့စီကတော့ခင်ဗျားတို့ကနိုင်ပါဗျာဩတနာစိတ်ငဲငဲမှမရှိတဲ့အာရဏ6ပါးပဲမှန်ပါဗျာသူတို့ကမသနာလို့လားခင်ဗျားတို့ကသူတို့ခင်တွေ့တဲ့ကနာသူတို့ကိုမသိတဲ့အဝိဇ္ဇာရင်းဆိုကျိုးရင်းနဲ့ဆက်နေလို့လားကျိုးရင်းနဲ့ဆက်နေတော့ခင်ဗျားတို့ပါပါသွားတာဒီကျိုးရင်းနဲ့မဆက်ဘူးဆိုလို့ရှိရင်ပါကြလို့သေးလားအဝိဇ္ဇာကနာနဲ့သာဒီတော်ရတယ်နဲ့မဆက်နဲ့သဘောကျကဲဒါပြန်အဝိဇ္ဇာတဏ္ဍာနဲ့ဒီမျက်လုံးပေါက်နဲ့လည်းမဆက်နဲ့နားပေါက်နဲ့လည်းနှာခေါင်းပေါက်နဲ့လည်းလျှာပေါက်နဲ့လည်းအဲကိုယ်ပေါက်နဲ့လည်းမနှောပေါက်နဲ့လည်းမဆက်ဖြတ်ပြာဒါရင်သူတို့နဲ့မဆက်နဲ့ဖြီးဖြီးကြီးနေဖြီးဖြီးနေဆွဲလို့ရသေးရဲ့ဒါဖြင့်ခင်ဗျားတို့ဖြီးဖြီးမနေတတ်လို့ဆွဲခံရတဏှာဥပါဒံပြီးတော့ကြိုးတက်မိတဲ့အတွက်မျက်လုံးနဲ့ရလုံးနဲ့ကနာဥပါဒာနဲ့ကြိုးတက်မိပြီးဒီကလာခန္ဓာနဲ့ဆက်ထားတာနဲ့ဆွဲရပါပြီးဒီကလာနေကြသေးကြရတာမှန်ပါဗျာတကယ်ကျော်ပေါ်လားပေါ်ပါဗျာဘယ်နဲ့လောက်ကြမလို့လို့မေးလို့ချင်းဖြင့်ဘုရားမို့သာဥပအောင်တက်နိုင်တာတော့မှန်ပါဗျာဖြစ်စဉ်ကတော့သူပြောတာဘယ်နဲ့နေမှန်ပါဗျာဖြစ်စဉ်သိမှန်ပြီဆိုတာဒကာဓမ္မတွေအထူးတလဲပဲရင်းမိပါလားမရှိပါဘူးကဲဒါဖြင့်မြို့ထဲမှာတကယ်သိဒီ6ပောက်ကိုလိုက်နေတဲ့ပုဂ္ဂိုလ်6ပောက်ဆွဲရလိုက်နေကြတာအားလုံးလိုက်နေလိုက်နေပါဘုရားဒါကြောင့်ရှေ့ကောင်းကကျန်နောက်လည်းထုတ်ချင်သေးတယ်ရှေ့ကောင်းကကျန်ဟုတ်ပါဘူးအဲရှေ့ကောင်းကကျန်တော့ခမင်းသားကောင်းကကျန်တာနောက်ထုတ်ချင်တာကအိမ်စိတ်မချဟုတ်ပါဘူးဟာဘယ်နှလုံးနေကြပါလိမ့်ဘယ်နှလုံးနေကြအောင်ဖြေကြစမ်းပါဦးခမင်းကလည်းစားချင်တယ်အိမ်နဲ့သမီးစိတ်မချဘူးသားစိတ်မချဘူးဘာဖြစ်ကံကျိုးနှစ်ကျိုးပြန်ဖွဲ့ပါလေမိကလားဘောနေကလေယာဘောက်ကလည်းဖွဲ့မနောဘောက်ကလည်းသိမ့်ချမ်းနေဩခင်ဗျားတို့ကနေဖြစ်ပေတယ်ဒီကြားထဲမှာလဲတန်ရရဲ့ဆွဲတော့ပြန်တော့ကဲဒီသမိုင်းကတော့နောက်ဖြေးဖြေးစားရပါလေဒီကသိမ့်ချမ်းနေအိမ်ပြန်မအောင်ပါဆိုအမှတ်မျက်ကံလေးလေမိကလားအမလေးဖြစ်မှဖြစ်ရလေဒကာဓမ္မတို့အင်္ဂွေဆွဲတာမပါပဲနဲ့မြောက်ဆွဲရပါသွားတာမပါဘူးလားအဲ့လောက်ကြအောင်ခင်ဗျားတို့ကျွတ်တော့မှရှေ့သွားလို့လေရှေ့ကြီးမကွာနဲ့နောက်ကြီးဆုတ်ပါဆုလို့လေအလဲရင်နေပါဆုလို့လေလူ့ဘဝတွေရှေ့ကြီးသွားပါဆိုတော့လေနောက်စိတ်မချဘူးဒါပြန်နောက်စိတ်မချရင်အလဲကနေပြီးနှစ်ဖက်ထမ်းပါလားဆိုတော့လေဒီလိုလဲနှစ်ဖက်မထမ်းနိုင်ဘူးဆိုတော့ခင်ဗျားတို့ကသေခြင်းသို့လာမဲ့စိတ်ကူးနေတာပါစေကူကြရေးမိကြကောင်းပြီဒါဖြင့်ဘုန်းကြီးတို့တရားဓမ္မတွေအားလုံးရှိကလူတွေသေသွားကြပါပြီအင်းရေးသေးနားပေါက်ကြိုက်တဲ့ပုဂ္ဂိုလ်ကလည်းမိเจ้าနောက်လိုက်တယ်နဲ့ရေးသေးသေးပြရပါဘုရား၎င်းမှာမျက်လုံးပေါက်ကြိုက်တဲ့လူကလည်းမွေနဲ့တူတယ်ဆိုတော့ရှုပ်ထဲသွားတယ်ပါရှုပ်သမီးရှုပ်ကြားတယ်
ပေးခြင်းပေးတော်ကွာသာနာသမီးနာပေးခြင်းမရင်ဟိုအရှုပ်သေးကွာပေးခြင်းနာပေးပြီလားခုတလုံးလေကောင်ကျွဲ့နေဖြစ်မသာဘူးမရှိတာဖြစ်မဖြစ်ခြင်းမဘူးအမှန်မသာကြီးတော့စိုးရင်နေတကယ်ကြမသာတော့မစိုးရင်နေလားကိုလေးပြီလားမပွင့်စိုးရင်နေကိုယ်လည်းပြည်ရလားမသိဘူးလကားနေဆိုရင်နေတယ်ဆိုတော့ဥစားပဲအတော်ခက်တာပဲကဲဒါပြေတရားဓမ္မတို့ဒီတော်ရ6ပေါက်ဒီခမည်းတော်ကိုအသေးဆွဲနေတယ်6ပေါက်ဗျိုင်များဆွဲလိုက်ကြမယ်ဆိုရင်ဗျာအကုန်ပြတ်ချက်ပေါက်မပြတ်ပေဘူးလားဗျိုင်များဆွဲလိုက်ကြမယ်ထိမ့်သိမ်းရတဲ့ပုဂ္ဂိုလ်ကတယောက်သေးဘူးထိမ့်သိမ်းရတဲ့ပုဂ္ဂိုလ်ကတယောက်သေးဆိုလို့ရှိရင်ဗျာတရားသိရင်သိဖို့ဒါကြောင့်တရားဓမ္မတွေအခုကိုယ့်အိမ်ကိုယ့်ရာကိုယ့်တက်ကိုယ့်ရင်ကိုယ့်ပန်းကြကိုယ့်ရေဒီယိုနဲ့ဟုတ်လားကိုယ့်ဝိုင်းရလက်နဲ့နေကြပါတော့အိမ်ပေါ်မှာအစုံထားတာတောင်မှမရဘူးအိမ်ပေါ်အစုံထားတာဒီ6ပောက်ကထားတာဖတ်ဒီရင်မတော်နေပါတော့လားလို့ဆိုတော့လေခေါင်းကမရသေးဘူးရမနှောပောက်ကနေငွေရှာခြင်းနဲ့ပြင်ထုတ်ပြင်ပြင်ထုတ်ပြင်ဟုတ်ပါဘူးမင်းတရားကွာမနကောင်းကိုမင်းစိတ်ကြိုက်ကြတာပဲမင်းစိတ်ကြိုက်နေမင်းတွေပါတော့လားဆိုတော့ခေါင်းကမနောဘောက်ကနေပြီးကလာဒါတိုက်ကြီးကပြုတ်စားတာမဟုတ်ဘူးလို့ဟောပြန်တာပဲမဟုတ်ဘူးလားအဲ့တော့မင်းဒီကားလို့ဆိုသူများတို့ဘကုန်းသူကြားကနေကောင်းပေါက်တာအရှာထွက်กว่าမနောဘောက်ကအမြင့်တဲ့กว่าဆိုပြီးခိုင်းတယ်ခိုင်းတယ်ဘယ်နဲ့လုပ်ကြလဲမပြောတော့ပါဘူးတရားဓမ္မရတရားဓမ္မလုံးကျင့်တဲ့ကောင်းတာကြီးကဘယ်နဲ့လုံးကြမှာတော့ဒီတိုင်းမရနေတာပဲတခါကျွတ်တော့ဆိုးနေအဆောသမားလည်းမသိကြဘူးမနေနိုင်တာကိုကိုယ်တိုင်မဟုတ်လားတိုက်ဆောက်တာတိုက်ပေါ်မနေနိုင်ကားပါကားပေါ်မနေပြန်လို့ရှိရင်ကားပေါ်နေလို့ဖြစ်ကြလားမဖြစ်ဘူးတဲ့ရိတ်ခဲရိတ်ခုံနေပြန်လို့ရှိရင်အေးဆွေးနေလိုက်ပါတော့လားတနေ့လုံးပုံနေတာပဲရိတ်ခဲပြန်အချိန်ကုန်အောင်နေလိုက်ပါတော့လားဆိုတော့မဖြစ်သေးဘူးဒါရှင်ကြိမ်ကြတာတဲ့ဆိုမျက်လုံးပေါက်ရှုပ်ကနေဆွဲရတာဟုတ်ကဲ့အင်းသားလေးတွေသမီးလေးတွေအသာမကြပြန်ဘူးဆိုတော့နားဘက်ကဆွဲပါဒီတိုင်းမနေဘူးလားဒီနေရာနေရတာအသက်ရှူလို့တောင်မှမရှူလို့ဖြစ်ဘူးဆိုပြီးဒီကလာအင်းနှာခေါင်းဘက်ကဆွဲပြန်တော့သွားပြန်တာဆွဲရဘက်ကလည်းကမင်းစာပြီးဆိုပြီးတော့အင်းဒီကိုဘက်ကနေပြီးဒီကလာနည်းနည်းလေးမေးလိုက်ပါဦးမယ်ဆိုတော့သွားရပြန်ပြီဟာမေးကြည့်လို့ပိုက်ဆံမပါမဟုတ်ဘူးကြံလုံးတော့နဲ့ပြန်တွေ့ဆိုတော့လေအမလေးတော့ရမှာပြီရေးပြီလားအမလေးတရားဓမ္မတွေဒီထဲဘယ်နေရာပြောပါလိမ့်မလို့ဘုရားပြောပါဗျာဘယ်ချင်းဘယ်ဘယ်သူဆွဲတော့မှပြောတော့ပြောပါဘူးပြောကြရမယ့်အချက်လေအွက်ကိုရှိရအဲ့ဒီတော့ဟိုးတဲ့သူတို့ဆွဲရကိုမလိုက်ခြင်းမျက်လုံးအလိုမလိုက်ခြင်းလို့ရှိရင်မျက်လုံးကိုခင်တွဲတဲ့တဏှာမျက်လုံးမှမသိတဲ့မျက်လုံးကငါအသေးစနေတယ်မျက်လုံးကမသိတယ်အဝိဇ္ဇာနော်အဲ့ဒီနဲ့အဝိဇ္ဇာနဲ့တဏှာနဲ့သူတို့ပေါ်မှာမထားမှာမှန်ပါဗျာတပည့်ကြနားပေါ်၌လဲနှာခေါင်းပေါ်၌လဲဒါကျိုးရမ်းပြုတ်သွားပြီခန္ဓာနဲ့ပြတ်ထွက်သွားတယ်မှန်ပါဗျာတပည့်ကြလေယာနဲ့လဲဝိဇ္ဇာတဏှာနဲ့ဘောမတွဲနဲ့မှန်ပါဗျာတပည့်ကြလေယာနဲ့တွဲတယ်လေယာနဲ့ဝိဇ္ဇာတဏှာနဲ့ပြဲဒီခန္ဓာနဲ့လာဆက်တယ်မဆက်ပေဘူးလားမှန်ပါဗျာတဘောကြကိုယ်ကောင်းတဲ့ဝိညာဏနဲ့လည်းကွာမတွဲနဲ့တွဲလိုက်လို့ရှိရင်ခန္ဓာနဲ့မနောဘောင်းနဲ့ဝိညာဏနဲ့လည်းတဘောကြအဲ့တော့ခမည်းတော်ကလည်းမဆက်ပါနဲ့ဆိုပေမဲ့လည်းကျုပ်မြင်လို့ဝယ်ခဲ့ရတာဝယ်ခဲ့လို့ဒါလေးအကျိုးခံစားရတာဟုတ်မရဘူးခမည်းတော်ဟိုအခုပဲစေပေါ့နေတော့ဘာကံကြားပြီးတယ်မင်းလုတ်ပြီးခင်ရတော့နားဘောက်ကလည်းဒါပဲဆွင့်နေတာပဲရင်မိဗလားအဲ့ဒီလိုဖြစ်ပြီးဒီကလာနေပြန်တော့လေခင်ဗျားတို့ကဒီဟာလဲအဝိဇ္ဇာတဏှာနဲ့မဖြတ်နိုင်ပါဘူးခင်ဗျာဒါဖြင့်ဒီလိုလုပ်ပြကြတော့ခင်ဗျားတို့သက်သာတဲ့ဤပဲဆရာဘုန်းကြီးကရောဖရာကရောအကျံဖန်ပေးပါမယ်ခင်ဗျားတို့ဒီငုတ်ကိုမရဘူးငုတ်မရဘူးဘယ်ချောက်ကောင်ကလုံးယုံတော့မရတယ်ငုတ်တပည့်ကြားလားဘာလို့ရအောင်ငုတ်ဆက်ရမနော်ကျိုးနေတော့တမ်းမတမ်းမှနဲ့ဆိုလို့ခင်ဗျားတို့ရမယ်လူတွေမဟုတ်ဘူး။ဒါရင်ဘယ်နဲ့လောက်ရအောင်။မုတ်ကိုတမ်းနေရဆက်ရမှာလား6ကောင်ခံနိုင်တဲ့မုတ်ကိုဆက်ရမှာလား6ကောင်ခံနိုင်တဲ့မုတ်ကြီးကြီးဆက်ရ။အဲ့ဒီမုတ်ကြီးကြီးဆက်လို့ရှိရင်သူတို့ကမောပြီးဒီတန်ကြီးမှလာခွေရ။တန်ကြီးမှလာဝတ်ကြ။ဒီကရ
ွှေ့ရရမရှိပါဘူးအဲ့ဒါကြောင့်ဘုရားသခင်ဗုဒ္ဓမြတ်ကြီးကပေးပေးချာချာမင်းတို့ငါပြောပါမကွာငုံမြဲပါစီငုံမြဲပါစီဆိုတော့ခန္ဓာကိုယ်ထဲမှာဝိပဿနာဉာဏ်တစ်ခုတည်းနဲ့သာနေပါရိပ်နေလားဘာနဲ့နေရဝိပဿနာဉာဏ်တစ်ခုတည်းနဲ့တော့ဝိဇ္ဇာကလည်းချုပ်တဏှာကလည်းချုပ်တယ်သူတို့ကဆွဲကျင်များတော့လည်းတမ်းမနေတော့အဲ့တော့သူတို့ဆွဲရကျွတ်ပါလေဒါဖြင့်ကာယ ानु ပသနာဆိုတဲ့ဝိပသနာဖြစ်ဖြစ်ဝေဒနာ ानु ပသနာဆိုတဲ့ငုတ်ကိုဝဲဆိုင်ဆိုင်ဓမ္မ ानु ပသနာဆိုတဲ့ငုတ်ကိုဆိုင်ဆိုင်စိတ် ानु ပသနာဆိုတဲ့ငုတ်ကိုဆိုင်ဆိုင်ပြင်းချင်းဆုံးမသေးတဲ့ဤသဘောပါလားအဲဆိုင်ပုံတော့နေ့ဖြစ်မှပြောကြစို့